book reading program ကနေအားလုံးကိုကျေးဇူးပါတယ်အဲ့တော့ကျမတို့ဒီနေ့ဒီယုံစီအသင်းတို့ရဲ့ Suit down it to her, Bidoma, no judge and came a tema, Mababu. Lurie Chanta came a soyena. Piaga, she zongo, yoshi zide. A yin song can zaya me, sore, gongs in ji alma, a low name signbu. A muro zong dia ha. A sasha suit down it, a matu sambe me, simu tan it, the mutia gar. A sasha suit down me, paya woma. ပြုံးမွေနေတာတော့တတော်လေးအံ့ဩစရာကောင်းပါတယ်လူတတော်များများကကိုယ်အလုံးနဲ့စိုင်းတာကိုပဲစိတ်ဝင်စားကြတယ်စစ်သားတယောက်ကစစ်တိုက်တာပဲစိတ်ဝင်စားမှာပေါ့ဒါပေမဲ့ကော်နယ်လီကတော့ထူးခြားတယ်ဖျားဝတ်မှာပြုံးမွေပြီးတော့အစာရှောင်ခြင်းစွတ်တောင်းခြင်းပေးကန်ခြင်းတွေမှာအားကြီးတဲ့သူပါတမူတယောက်အနေနဲ့ထမ်းဆောင်ရမယ့်တာဝန်တွေအများကြီးရှိမှာပါ ပြီးရင်တိုက်ခိုက်ဖို့အတွက်ခွန်အားလဲအရန်လိုတယ်ဒါပေမဲ့သူကတော့ခွန်အားကြီးဖို့အတွက်အစာရှောင်ပြီးတော့ဖျားနဲ့အားကြီးဖို့အတွက်အချင်းယူနေတယ်ဒါကြောင့်လဲကောင်းကင်တမန်ကိုယ်တိုင်ကလာထင်ရှားပြီးတော့ပေသရုစီကိုလမ်းညွန်တယ်ဘာကြောင့်လဲဆိုရင်သူကဖျားဘက်မှာစိတ်အားကြီးပေမဲ့တန်ရှင်တော်ဝိညာဉ်တော်ကိုရရှိသေးတာမရှိသေးဘူးစွတ်တောင်းတဲ့လူကိုဝိညာဉ်ပိုင်းမှာကြံခဲ့တာကိုတော့ဖျားကအလိ
ပြောလင့်ပြီးတော့ဆုတောင်းမှာဖခင်နဲ့အချင်းယူပါဖခင်ကသင်ကိုချမ်းမထားခဲ့ပဲလိုအပ်တဲ့အရာတွေအတွက်လမ်းညွှန်ပါလိမ့်မယ်ဆုတောင်းတဲ့သူဟာတာ၍ကောင်းတဲ့အရာကိုတာ၍ရချင်းဆိုရဲကောင်းစဉ်ကြီးအောင်မှာကောင်းလို့ဆုတောင်းတာတော့မဟုတ်ပါဘူးဆုတောင်းတဲ့သူကတော့တာ၍ကောင်းတဲ့အရာတွေခံစားဖို့ဂတိတော်ရှိတယ်မဟုတ်လားယေရှုကသင်လို့ပြောတယ် ဆုတောင်းတော်သူအားကောင်းသောအရာကိုတာ၍ပေးတော်မူမည်မဟုတ်လို့ဆိုပြီးမှမတ်သေးခန်းကြီးခုနှစ်အငယ်၁၇ထဲမှာဖော်ပြထားတယ်။သင်ဟာဖခင်နဲ့ဆက်တွေ့စကားပြောတတ်တဲ့လူတယောက်ဖြစ်ဖို့လိုပါတယ်။တင့်တတတာထဲမှာမရသေးတဲ့မရှိသေးတဲ့အရာကောင်းတဲ့အရာတွေကိုခံစားဖို့အတွက်အခွင့်အရေးရှိပါတယ်။ဆုတောင်းခြင်းဟာကယ်တင်ခြင်းရခြင်းမရခြင်းနဲ့မဆိုင်ပါဘူး။အချို့ပုံမှန်ဆုတောင်းတဲ့အသက်သာရှိပါတယ
ကျွန်တော်တို့ရဲ့ဆုတောင်းနေတဲ့လူအများကြီးရှိပါတယ်ပုံမှန်ဒါကြောင့်ပုံမှန်ဆုတောင်းခြင်းအတ္တတာရှိတာဟာကေသင်ခြင်းရတာမရတာနဲ့လုံးဝမဆိုင်ဘူးဆိုတာသိစေချင်တယ်ဆုတောင်းတိုင်းကေသင်ခြင်းရတာလုံးဝမဟုတ်ဘူးလူချုပ်ကဆုတောင်းတာနဲ့ကေသင်ခြင်းရပြီးကောင်းကင်ရောက်မယ်လို့ထင်မှနေကြတယ်ကိုနေလေးဟာတတ်မှုဖြစ်တဲ့ သူဟာမိမိအိမ်သူအိမ်သားတွေနဲ့အတူဖယားဖို့မှာမွေ့လျော်ပြီးဖယားကိုကြောက်ရွံ့သူများစွာသောစွန့်ကြေးပေးကမ်းခြင်းကိုပြုသူဖယားကိုအစဉ်ဆုတောင်းလဲရှိသူပါဒါပေမဲ့ဒီအရာတွေလောက်တိုင်းကေတင်ခြင်းရလာတာတော့မဟုတ်ဘူးဖယားကမကြားဘူးလားဆိုတော့ကြားတယ်ဒါကြောင့်ဆုတောင်းခြင်းအဖြစ်ရတိုင်းလဲကေတင်ခြင်းရတာမဟုတ်ပါဘူး ဒါပေမဲ့ဆုတောင်းတဲ့သူကတော့ပိုကောင်းတဲ့အရာတွေကိုလက်ခံရရှိဖို့အတွက်တကားပွင့်လာတယ်။ကောင်းကင်ဘုရားကကော်နီလီစီရောက်လာပြီးတော့လမ်းညွှန်တဲ့အဲ့ဒါကတော့အဲဗင်ဂေလိဟောပြောပေမဲ့ပေတရုနဲ့ချိတ်ဆက်ပေးတာပါပဲ။ဒီချိတ်ဆက်ပေးခြင်းကကော်နီလီမိသားစုယေရှုခရစ်တော်ရဲ့ကယ်တင်ခြင်းတည်ခြင်းစကားကိုကြားနာခွင့်ရကယုံကြည်လက်ခံပြီးမိသားစုလိုက်ကယ်တင်ခြင်းလက်ခံရရှိခဲ့တယ်။ ဒါကြောင့်ဆုတောင်းတဲ့ကော်နီလီမိသားစုဟာကြီးမားတဲ့အပြစ်လွတ်ခြင်းနဲ့ကယ်တင်ခြင်းတည်ခြင်းစကားကိုသဘောပေါက်နားသဘောပေါက်လက်ခံဖို့အတွက်အခွင့်အရေးရခဲ့တယ်မဟုတ်လား။ဒါကြောင့်ဖျားစီကကြီးမားတဲ့အရာတွေကိုတင်အခုအချိန်ထိမရသေးရင်တော့စိတ်တက်မကြပါနဲ့ဆုတောင်းပါဆုတောင်းတဲ့သူဟာအကောင်းဆုံးသောအရာတွေကိုလက်ခံရရှိမယ်ဆိုတဲ့ဂတိတော်သင့်အတွက်ရှိပြီးသားပါ။ ဆုတောင်းတဲ့သူကိုတန်ရှင်တော်ဝိညာဉ်တော်ကိုတာ၍ပေးမယ်လို့ဒီဆိုရဲကောင်းစဉ်ကြီးအောက်မှာလူကာခန်းကြီး73အငယ်73ထဲမှာဖော်ပြထားတယ်။တန်ရှင်တော်ဝိညာဉ်တော်ရဲ့တကိုးဘိတ်တွေဟာဆုတောင်းတဲ့သူတွေအပေါ်မှာတာ၍သွန်းလောင်းနေဆိုတာလူအချို့ပဲတတိထားမိကြတယ်။ဝိညာဉ်ရဲ့သဖြင့်
ဝိညာဉ်ရဲ့တစိ့ခတ်ခြင်းကတော့ယေရှုခရစ်တော်ကိုကယ်တင်ရှင်အဖြစ်လက်ခံတဲ့သူတိုင်းမှာရရှိမယ်စုစည်းစုတွေတကောပိတ်တိတ်တွေကတော့လူတိုင်းလက်ခံရရှိကြလာတော့မဟုတ်ဘူးဖျားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ကိုတာ၍လက်ခံရရှိဖို့ တန်ရှင်တော်ဝိညာဉ်တော်ပေးတဲ့စုစည်းစုတွေကိုလက်ခံရရှိဖို့အခွင့်အရေးရှိကြတယ်။ဒါကြောင့်ယေရှုကပြောတယ်စုတောင်းတော်သူတို့အားတန်ရှင်တော်ဝိညာဉ်တော်ကိုတာ၍ပေးတော်မူမည်မဟုတ်လို့လူကခန်းကြီး7:13မှာဖော်ပြထားတာဖြစ်တယ်။ဘလောက်အားဩဇာကောင်းတဲ့ကျမ်းပိုက်လဲ။ဒီကျမ်းပိုက်ကကော်နယ်လိမိသားစုတက်တာမှာပြည့်စုံခဲ့တယ်။သူရဲ့စုတောင်းခြင်းကကယ်တင်ခြင်းဆိုတဲ့အဖို့မဖြစ်နိုင်တဲ့ဖျား
င်တန်ရှင်တော်ဝိညာဉ်တော်တည်ဟုတော့ဖျားသခင်ပေးမယ်လို့ဂတိပေးတဲ့အရာကိုပါလက်ခံရရှိခဲ့တယ်။တရားနာခြင်းဖြင့်တန်ရှင်တော်ဝိညာဉ်တော်ဟာသူတို့အပေါ်ကိုတက်ရောက်ပြီးသူတို့ဟာအမျိုးမျိုးသောပါရစကားကိုပါလက်ခံရရှိခဲ့တယ်။တရားဟောပွဲတွေမှာဘလို့လူတွေကတန်ရှင်တော်ဝိညာဉ်တော်ရဲ့သိုးတိခြင်းစကားပြောခြင်းနဲ့အမှုပြုခြင်းကိုပုံမလင်းမြန်စွာလက်ခံရရှိတယ်လို့ဆိုရင်အမြဲတမ်းဆုတောင်းခြင်းနဲ့အသက်တာကိုစက္ကန့်နေတဲ့သူတွေပါဒါကြောင့်ကိုနီလီမိသားစုဟာဆုတောင်းခြင်းရဲ့အကျိုးတကိုးကိုလက်တွေ့ခံစားရခဲ့တယ်ဆိုတာသိစေခြင်းနဲ့တဘာဝလုံးပုပ်ပုံများလှုပ်ရှားလာခြင်းဆိုရဲကောင်းစဉ်ကြီးအောင်ပါကိုနီလီစီကိုတဘာဝလိုနေပေကကောင်းမြတ်မှန်ရောက်လာတာကဝိညာဉ်လောကရဲ့တကားများကိုပွင့်စေတဲ့ဖခင်နဲ့ဆက်သွေးခြင်းကြောင့်ဖြစ်တယ်။ဒီနေ့တင့်ပဝန်းကျင်မှာဝိညာဉ်လောကမှာကောင်းမြတ်မှန်လှူရှားတော်လာနေကြတယ်။ဘာလို့မမြင်ရလဲဆိုရင်ရှင်းပါတယ်ဝိညာဉ်လောကကိုမြင်နိုင်တဲ့မျက်စိပိတ်နေလို့ပါပဲ။ဝိညာဉ်လောကရဲ့တကူများပုပ်ကိုများကိုလှူရှားစေတဲ့အရာဟာသင်ရဲ့နှလုံးသားသွန်လောင်းပြီးဆုတောင်းခြင်းပဲဖြစ်တယ်။နောက်ဘက်တော်ထဲမှာရာထူးကြီးမားတဲ့ကောင်းဆောင်တွေဖြစ်ပေမဲ့ဆုသောအာကြီးတော်သူတွေကိုမှတ်တမ်းတင်ထားတယ်။ဒန်ယေလဟာဝန်ကြီးချုပ်ဖြစ်ပေမဲ့တနည်းသုံးကြိမ်ဆုတောင်းတယ်လို့ဖော်ပြတဲ့သူ့ရဲ့ဆုတောင်းခြင်းဟာချင်းတဲ့တွင်ထဲကိုချပြစ်ခြင်းကိုခံရပေမဲ့သူဟာချင်းတဲ့တွင်ထဲမှာကောင်းကင်တမန်တွေရဲ့ကူညီဆောင်မမှုကိုခံရတယ်။ဖျားသခင်ကကောင်းကင်တမန်တွေကိုဆေလွတ်ပြီးတော့ချင်းတဲ့နှုတ်ကိုပိတ်ထားတယ်လို့မှတ်တမ်းတင်ထားတယ်။ဒါသူ့အတွက်ပထမဦးဆုံးကောင်းကင်တမန်ပထမဆုံးကောင်းကင်တမန်တွေကိုစုံတွေ့ခြင်းဖြစ်နိုင်တယ်။တခါတလေဖျားကပြဿနာတွေမရအောင်လုပ်နိုင်ပေမဲ့ပြဿနာတွေကိုဘာကြောင့်ခေါ်သွားလဲဆိုရင်တော့ရှင်းပါတယ်။အဲ့ဒီပြဿနာတွေမှာသင်အတွက်တဘာဝလုံးနဲ့အဖြစ်ပြက်တွေကောင်းကင်တမန်တွေနဲ့တွေ့ကြုံစီခြင်းနဲ့အတွက်ကြောင့်ဖြစ်တဲ့ဆုတောင်းတဲ့ဒန်ယေလဟာကောင်းကင်တမန်တွေနဲ့စုံတွေ့ခြင်းအတွေ့အကြုံရှိကြောင်းမကြာခဏဖော်ပြခြင်းခံရပြီးသူဟာတမဟောင်းမှာအသက်ရှင်သူဖြစ်ပေမဲ့နောက်မကျခဲ့ပဲနောက်ဆုံးသောကာလအကြောင်းတွေကိုပဲပေါ်ပြခြင်းခံရတဲ့သူဖြစ်တယ်။မြေကြီးပေါ်မှာဆုတောင်းတဲ့အခါဆိုပြီးမှခေါင်းစဉ်အောက်မှာယေရှုကဒီလိုဆုတောင်းတယ်အလိုတော်ဒီကောင်းကင်ဘုံမှာပြည့်စုံပါစေတဲ့။အတိတ်တွေကဆုတောင်းခြင်းကကောင်းကင်ရဲ့အလိုတော်ကိုမြေကြီးပေါ်ကိုသင်ဆောင်လာခြင်းပင်ဖြစ်တယ်။ဒန်ယေလဟာမြေကြီးပေါ်မှာဆုတောင်းတဲ့အခါမှာ23ရက်အစာရှောင်နဲ့ဆုတောင်းနေစမှာ23ရက်မြောက်တဲ့နေ့မှာကောင်းကင်တမန်သူ့ထံကိုရောက်လာတဲ့ကောင်းကင်တမန်ကဒီလိုဆိုတယ်ဆုတောင်းတဲ့ပထမရက်မှာတင်သင်ဆုတောင်းခြင်းကိုဖခင်ကကြားပေမဲ့အဲ့ဒီဆုတောင်းခြင်းအဖြစ်ကိုသင်ထံမရောက်အောင်ကြားမှာဟန်သားတဲ့သူတွေရှိတယ်လို့ဆိုတယ်အဲ့ဒီဝိညာဉ်လောကရဲ့အထွတ်အမြတ်တွေကိုကောင်းကင်တမန်မြင်မိခေလာကလာရောက်ကူတိုက်ပေးရတယ်လို့ဆိုတယ်။ဒါကြောင့်မြေကြီးပေါ်မှာသင်ဆုတောင်းတာဖခင်မကြားတာမဟုတ်ပဲသင်နဲ့ဖခင်ကြားမှာအထင်လွဲစေရန်စံ့ကြစေရန်စာတန်နဲ့အပေါင်းအပါတွေကနှုတ်ဆက်ခြင်းကိုဒီနေရာမှာရှင်းလင်းစွာမြင်တွေ့ရတယ်။ဒါကြောင့်အားမလျော့ပဲစူးစမ်းပြီးဆုတောင်းဖို့ယေရှုကမိန့်တော်မူတယ်မဟုတ်လား။ဖခင်ကသင်ရဲ့ဆုတောင်းခြင်းကိုအပြည့်ပေးပြီးသားပါဒါပေမဲ့အဲ့ဒီအရာတွေကိုလက်ထဲမရောက်မချင်းယုံကြည်ခြင်းနဲ့ဆက်လက်ဆုတောင်းနေဖို့လိုတယ်။ယုံကြည်သူတွေဆုတောင်းတဲ့အခါမှာဖခင်ရဲ့နိုင်ငံတော်ဖခင်ရဲ့ကောင်းကင်နိုင်ငံတော်မှာအားကြီးတဲ့ကောင်းကင်သမန်တွေအလုံးလုံးလာတယ်ဆိုတာကိုမမေ့စေချင်ဘူး။ဆရာတယောက်ပြောတာကိုသဘောကျတယ်။သင်အလုံးလုံးနေရင်သင်လုံးလုံးပဲဖြစ်နေမယ်။သင်ဆုတောင်းမယ်ဆိုရင်တော့တကိုးကြီးတဲ့ဖခင်ကအလုံးလုံးလာမယ်။ကောင်းကင်တစ်ခုလုံးအလုံးလုံးလာဖို့အတွက်မြေကြီးပေါ်မှာဆုတောင်းနေတဲ့လူတွေလိုတယ်
ဒီကြတဲ့လမ်းညွှန်မှုဆိုတော့ကောင်းစင်ကြီးအောက်မှာကောနေလီကိုဖျားသခင်ကတိကြတဲ့လမ်းညွှန်မှုနဲ့ပေတရုကိုခေါ်ဖိတ်ခိုင်းတယ်ဒီဘက်မှာလည်းဖျားကပေတရုကိုစကားပြောတယ်ယူပါယုံနဲ့ဖျားပို့ဆောင်တဲ့လမ်းကိုလိုက်တွားဖို့လဲဆိုတယ်ဒါကြောင့်ပေတရုဟာတပါးအမျိုးသားတွေစီကိုလိုက်ပါတွားခြင်းဖြစ်ပြီးတော့သူနောက်ဘက်တော့ကိုဟောပြောနေတဲ့အချိန်မှာပင်လဲတန်ရှင်တော်ဝိညာဉ်တော်ဟာကောနေလီ
ဖျားကတင့်ကိုတွေ့ရဝိညာဉ်လောကတွေကိုခေါ်ဆောင်တော်မှာဖြစ်ပြီးတော့ဘေးတော့မှနောက်မှာကြံထားခဲ့မှာမဟုတ်ဘူး သူ အသက်တာအတွက်လိုအပ်တဲ့တိကျတဲ့လမ်းညွှန်မှုကိုလည်းဖျားကပြုတ်သွားမှာပါတင်ဘေးတော့မှနောက်မှာကြံခဲ့မှာမဟုတ်ဘူး ကောနယ်လီမိသားစုဟာနောက်မကျယုံတည်မကဘူးတပါအမျိုးသားထဲမှာဖရမအစုံတန်ရှင်တော်ဝိညာဉ်တော်တုံလောင်းခြင်းခံရတဲ့မိသားစုဖြစ်လာတယ်ဖျားဘလောက်ကောင်းမြတ်တယ်လဲဖျားဘလောက်ဂတိတည်လဲဆုတောင်းတော်သူကိုတန်ရှင်တော်ဝိညာဉ်တော်ကိုတာ၍ပေးမယ်လို့သူကိုယ်တိုင်ဂတိသူကိုယ်တိုင်ပေးထားတဲ့ဂတိတော်ကိုတည်နေရမှာပြည့်စုံလာတာတွေ့ရတယ်ဖျားသခင်ရဲ့ချိတ်ဆက်ပေးခြင်းဆိုတဲ့ကောင်းစဉ်ကြီးအောက
ကျွန်တော်ရဲ့အမှုတော်ဆောင်ခြင်းတက်တန်းတစ်ချောင်းမှာတခုခုလိုအပ်တယ်ဆိုရာတော့ ကိုဟာကိုတိပေမဲ့အဲ့ဒီအရာအတွက်ဘလို့စတင်ဆောင်ရွက်ရမယ်ဘသူနဲ့ချိတ်ဆက်ရမယ်ဆိုတာကိုလုံးဝသွေးတော်လို့မရခဲ့ဘူးလူတွေစီမှာလည်းအကြံဉာဏ်တောင်းမှုတယ်ဘသူကမှအတိအကျမပြောပြနိုင်ခဲ့ဘူးဆုတောင်းပါလို့လည်းနှစ်သိမ့်စကားတော့ပြောကြတယ်သူတို့ပြောတာလည်းမမားပါဘူးဆုတောင်းခြင်းကတော့အရာရာအတွက်တကယ့်ကိုအခြေခံကြတဲ့အရာပါအမှုတော်ဆောင်အစပိုင်းမှာဘာရီရှေ့ဆက်လုပ်ရမှန်းတကယ့်ကိ
ตัวหาตะมูဖြစ်တယ်ຢາທູ້ຊິတယ်ອານາຊິတယ်ລັດນະຊິတယ်ລູລີຊິတယ်ດາໄປແມ່ຕົວຕິອິຍາລີເນາະບະວະກູຄີຍີຊັດບໍ່ບໍ່ໂຈ້ຊາແຄບໍ່ພະຍາແມ່ນາໂອຊາບໍ່ຕູໂຈ້ຊາແດ່ຕູຕີແດ່ຕູມາຊິແດ່ອິຍາລີກະບໍວະກູຊິຊັດໄນບໍອາມາຖັນຈັນບໍ່ຮູ້ພະຍາແນ່ໄຊແດ່ອິຍາລີກູຈັນແດ່ອິຍາລີແນ່ບໍ່ຢາໄນບໍສຸດຕອງຈင်းກະແບບເຕັດອັດຕາຍແປສົ່ງນີ້ແດ່
ye khit khit ye number 3 so re kaung saung chin nu ye ana ma ani ka shit khwat tharu si ya ni chi ma de pait dait twe ku sat khan sa khwen ya khe de lu dai ai de khwen ye ko lo chin khe be me ma ya khe ja bu tngai chin de yak ka me pu de di law chi ye khwen ye ko bolo ya khe ya la de le de hout de tke ro ko a ye chin ne so bolo ma ya nai sia ma shi bu phaya ka an on sia kaung de Suit down a lugo, Ludai Mayan and Yarugo, lamp when baited. Suit down it to a chinchin, so it comes in the arm. The Pama suit down it, gone elissima. Gong in a man, ten shala be raw. Bedru sigo, twabo a teacher, lanyone. The girl bedru needed, Lissago, bedu ma, bema, mahodolo, Laisha, bole, malure, che, Yoma, soya got lay lamp, pansy be raw. The pianet a change today. Mutio and Nine, Bidrugo Shabu Sura, Bolo down Lema, Mahobu. Dabi me, Piaga, Tusima, suit down at Gone Ligo, Luta Mani, Matrinade, Bedru Sigo Lanyunde, Tingole, Luta Mani Mayan and Nebuago, Lanyu Lime. Gone Lissima, Piaga Zagabio Ramahobu, the Pamale, Bedruga, suit down in it. Any chamma, you buy on the cool yalare. Suit down at Duha, Amina and Nagama, Salad Loss on a portrait, you buy on Yamla Lake May, Pedrugo Piaga, Panama also chain the bar and your larry sigo, drop or duet, you buy on Yamla. Did the chalory, Melote, Mayati, a yardway, Amyaji, she did it. Eddie Yago, suit down at Dugabe, me and Quinn, look and yard it. Pedru, 3 years 6 and 9 is so in, do Eddie a logo, long night, Mamma Hobu. Dabime suit down at Kama, Piagan, Una Pego, Zaga, Biobido, Pedro, a dweller, Panama zone, the bar, and Yoda, Tadanago, Sabu Ketalo, Connelly, a dweller, the bar, and Yoda Nema, Panama zone, getting in it. Then she no winning or go, Lekan, Yashi Ket, Mitazo, Pilare.
ဆုတောင်းတဲ့ဘေဒရုအတွက်ရောကောနေလီအတွက်ရောနှုတ်နှစ်ဖက်စလုံးအတွက်ဒါဟာဖဏမဥဆုံးတော့အရာကိုလုံဆောင်ဖို့အတွက်အခွင့်အရေးဖြစ်လာတယ်။အာမင်။အဲ့တော့ညီကောင်မမတို့ကျွန်တော်တို့ဇာတ်ထဲမှာဒီနေ့ဆုတောင်းခြင်းကအရေးကြီးတာဖြစ်တယ်။အာမင်။ဒီနေ့စနေမှာဒီနေ့ဆုတောင်းတဲ့သူတွေတတားထဲမှာဘုရားခင်ကအံ့ဩဖို့ရနမိတ်လက္ခဏာနဲ့အမှုပြုတဲ့အရာတွေကိုမြင်တွေ့ခံစားရမှာဖြစ်တယ